Hello အဲ့တော့ကျွန်တော်တို့တွေဆွဲပြီးသားပုံလေးတွေမှာကျွန်တော်တို့ column လေးတွေစပြီးတော့ဆွဲကြည့်ကြည့်အောင်နော်အဲ့တော့ကျွန်တော်ကဒီနေရာမှာသုံးမဲ့ column layer လေးတွေကိုကျွန်တော်စပြီးတော့ပေးလိုက်ပါမယ် layer တောင်းလိုက်ပါမယ် layer နေရာမှာကျွန်တော်တို့ archi column ဖြစ်ပါတယ် column ရဲ့အယောင်ကိုကျွန်တော် magenta ပေးလိုက်ပါမယ် line type တွေ line weight တွေ column properties တွေ layer တွေကျွန်တော်မပြင်တော့ဘူးcolumn လည်းအဲ့ဒီလိုပါပဲကျွန်တော်တို့ drawing ထဲမှာ column တွေကကိုးပတ်လက်နဲ့ပဲကျွန်တော်စပြီးတော့ဆွဲထားတာဖြစ်ပါတယ်နော် column site တွေကိုကိုးပတ်လက်ပေါ့ကိုးပတ်လက်ဆွဲထားတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ archi drawing တွေမှာကိုးပတ်လက်နဲ့ပဲကျွန်တော်ဆွဲမယ်အဲ့တော့များသောအားဖြင့်တော့ archi drawing ကကြတော့ကျွန်တော်တို့ drawing တွေဆွဲတယ်ဆွဲပြီးသွားလို့ရှိရင်တကယ်တမ်း site ထဲမှာစောက်လို့ရည်လို့ဖို့အတွက်ကကြတော့ structure drawing တွေလိုပါတယ် archi drawing တွေကိုအခြေခံပြီးတော့ structure ဆရာတွေကကျွန်တော်တို့ပေးလိုက်တဲ့နေရာတွေမှာ column တွေ site တွေ river site တွေနော်နောက်ပြီး slab တွေ bin တွေကိုသူတို့ structure design ပြန်ပြီးတော့တိဆောက်ပါတယ်သူတို့စီကရလာတဲ့ actual site တွေနဲ့ archi နဲ့ကျွန်တော်တို့ညှိပြီးတော့ပဲ site ထဲမှာလုပ်ရတာဖြစ်ပါတယ်ကျွန်တော်တို့ကတော့လက်ရှိ ancient ရဲ့ညှိပြီးတော့ပုံပေါ်လာဖို့အတွက် project တစ်ခုစပြီးတော့ပေါ်လာဖို့အတွက် layout ထဲမှာ AutoCAD ထဲမှာစပြီးတော့တိဆောက်ကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကဒီနေရာမှာ column တွေကိုကျွန်တော်ကိုးပတ်လက်နဲ့ကျွန်တော်ယာယီပေးလိုက်ပါမယ်IC under ကလစ်ချလိုက်ပါတယ် shift to ဟုတ်ပြီနော် 9,9 under 9,9 ကျွန်တော်ဆွဲမယ် column layer ကိုကျွန်တော် current တင်လိုက်တယ် IC under ကလစ်ချမယ် shift to 9,9 under column ကိုလည်းပဲကျွန်တော်တို့ဒီ block ဖွဲ့ပြီးတော့သုံးရမှာဘာကြောင့်လဲဆိုတော့ column နေဆိုတာကျွန်တော်တို့ရဲ့ပုံထဲမှာတစ်လုံးနဲ့မရှိပါဘူးအမြဲတမ်း project တစ်ခုလုံးရဲ့နေရာနီးပါးမှာ plan တွေမှာအမြဲတမ်းပါပါတယ်ဆိုတော့ block တာမဖွဲ့ခဲ့ဘူးဆိုလို့ရှိရင်အကယ်၍ဒါနောက်ပိုင်းတွေမှာ column site တွေပြင်နေတယ်ဆိုလို့ရှိရင်ကျွန်တော်တကယ်လုပ်ငန်းခွင်လုပ်တဲ့အခါမှာ block မဖွဲ့ထားတာဖြစ်တဲ့ကြောင့်မလို့တစ်ခုချင်းလိုက်ပြီးတော့ပြင်ရပါလိမ့်မယ်အဲ့တော့ block ဖွဲ့ပြီးတော့သုံးတဲ့အကျင့်လေးကိုအခုတည်းကကျွန်တော်တို့ practice စလုပ်ကြည့်အောင်နော်အဲ့တော့ block ဖွဲ့မယ်ဆိုတော့ column တွေကိုကျွန်တော်ကဒီ project ထဲမှာတစ် site တည်းဖြစ်ပါတယ်အကယ်၍ဒါ site တွေမတူခဲ့ဘူးဆိုလို့ရှိရင်တော့ site တူတဲ့ဟာတွေပဲစုပြီးတော့ block ဖွဲ့ပေးရပါမယ်ဆိုလိုချင်တာကိုးပတ်လက်ဆိုကိုးပတ်လက် site တွေကိုကျွန်တော် column type တစ်ခုထားမယ်အကယ်၍ဒါတပေပတ်လက်ရှိမယ်ဆိုတပေပတ်လက် type တွေကို column type တစ်ခုထားမယ် block တွေကိုကျွန်တော်တို့ဖွဲ့ပြီးတစ်ခုချင်းစီတီးခြားဖွဲ့ပေးရမှာဖြစ်ပါတယ်အဲ့တော့ဒီမှာတော့ကျွန်တော်ကတော့ကိုးပတ်လက် site တည်းရှိတာဖြစ်တဲ့အကြောင်းမလို့ကိုးပတ်လက် site တွေပဲကျွန်တော်ထားမယ်အဲ့တော့ b under နော် block ကိုကျွန်တော်ယူလိုက်ပါတယ် col column ကျွန်တော်01လို့ကျွန်တော် name ပေးလိုက်ပါမယ် pit point ကောက်ပါပြီနော် pit point ကိုကျွန်တော်အလဲမှာပြမယ်ဟုတ်ဒါပေမဲ့ကျွန်တော်တို့ rectangle တွေမှာပုံမှန်အဖြစ်တော့ center point ဖန်လို့မရဘူး version 2019နေမှာတော့နောက်ပိုင်းနေမှာကျွန်တော်တို့ရဲ့ object တွေရဲ့ centroid ပေါ့နော်သူ့တော့ geometric center လို့ခေါ်တယ်အရင်တော့ circle တွေမှာပဲ center point ပါတယ်နောက်ပိုင်းနေမှာတော့ geometric center တွေပါလာဖြစ်တဲ့ကြောင့် object ရဲ့အလဲဘိုးမှတ်တွေကို point တွေဖန်လို့ရပါတယ်အကယ်ခင်ဗျားတို့မှာအဲ့ဒါမရှိခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့သုံးနေတဲ့ version ကိုတစ်ချက်ပြန်စစ်ကြည့်ဖို့လိုတယ်အဲ့တော့2019ကစလို့နောက်ပိုင်း version တွေမှာ geometric center တွေပါလာတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့တွေ object snap နေရာတွေမှာ geometric center ဆိုပြီးတော့ snap point တွေပါနေမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်တို့ center point ကိုယူလိုက်မယ် select object ကို select မှတ်ပါတယ်နာမည်ပေးပြီးသားပြီ object ကို select မှတ်တယ်ကျွန်တော်တို့ description အညွှန်းရေးမယ်ပေါ့နော်ဒီမှာတော့ကျွန်တော်ရေးပါမယ် column site ကိုကျွန်တော် column site ကကျွန်တော်တို့9 inches into 9 inches ပေါ့နော်6လက်မပတ်လဲလို့ကျွန်တော်တို့ဒီမှာ description မှာကျွန်တော်ဒီ block အတွက်ထည့်ပေးလိုက်မယ်ပြီး okay ဒါဆိုဒီကောင် block ဖြစ်သွားပါပြီ block ဖြစ်သွားပြီဆိုတော့ကျွန်တော် copy ကလေးကူးမယ်ဒီကောင်ကိုအလဲရနေပဲကင်မယ်ကျွန်တော်တို့ drawing ထဲမှာ column ရှိရဲ့နေရာမှာလိုက်ပြီးတော့လိုက်ချပေးမယ်မြန်အောင်လို့တော့ကျွန်တော်တလုံး grid line တစ်ကြောင်းကိုအရင်စပြီးတော့ column တွေပွားပြီးတော့ edit grid တွေကိုပဲဒါမျိုးလေးပေါ့ကျွန်တော်တို့ location point လိုက်ပြပေးလိုက်ပါမယ်ဒါပေမဲ့နောက်ဆုံး grid line ဖြစ်တဲ့ grid number 5မှာတော့ကျွန်တော်တို့ရဲ့ column လေးတွေကနောက်ထပ်3ပေခွာပြီးတော့ဒီနေရာမှာကြည့်ကြည့်အောင်ဒီ column နှလုံးက3ပေခွာပြီးတော့4နဲ့5ကြားထဲမှာနောက်ထပ်နှလုံးထပ်ပြီးတော့ရှိပါတယ်ကျွန်တော်ဒီကောင်ကို copy ပဲယူမယ်3ပေကျွန်တော်ဒီဘက်ကနေခွာပါမယ်3ပေခွာပြီးတော့ column ရှိမယ်ဒါဆိုရင်ကျွန်တော်တို့ column လေးဆွဲပြီးသွားပါပြီ wall တွေဆွဲကြည့်ကြည့်အောင်နော် wall တွေဆိုတော့ကျွန်တော် wall layer ကိုကျွန်တော်ယူမယ် archi wall
အရောင်ကိုကျွန်တော်ကဒီနေရာမှာ blue color ပေးလိုက်မယ်ပေါ့နော်ကျန်တဲ့ properties ကြီးကျွန်တော်မပြင်တော့ဘူး wall layer ကို current တင်ပါမယ် wall ဆွဲတဲ့ခါမှာကျွန်တော်တို့က wall က2 line ဖြစ်တဲ့အတွက်ကြောင့်မလို့ wall ရဲ့ thickness ကိုကျွန်တော်တို့6လက်မနဲ့ပဲ wall thickness ထားပြီးဆွဲမယ်အဲ့တော့ဆွဲပုံဆွဲနည်းရကြတော့ line ရင်ဆွဲပြီးတော့ပုံမှန်အားဖြင့်တော့ဒါမျိုးဆွဲလို့ရတယ်ပြီးတော့မှ offset 6လက်မတစ်ခါပြန်ပြီးတော့ဒီ line ကိုပြန်ပစ်မယ်နော်ဒါလည်းရပါဒါပေမဲ့ကျွန်တော်က30ကျင်တာကအဲ့လိုမသုံးချင်ဘူး mardi line နဲ့30ကျင်ပါတယ် mardi line ဆိုတော့ ml ပေါ့ ml under နော်အဲ့ဒီ mardi line 3.3ဒီမသိလို့ရှိရင်ကျွန်တော်တို့ရဲ့ part 1ရဲ့ unit number 8ကိုတွားပြီးတော့ကြည့်လို့ရပါတယ်အဲ့တော့ mardi line တွေကိုသုံးတဲ့အခါမှာကျွန်တော်တို့ပြင်ရမှာ justification နေရာမှာကျွန်တော်ဘယ်အစဆွဲမလဲဆိုတော့ကျွန်တော် column တွေကို wall တွေနဲ့ဘယ်လိုယူထားလဲဆိုတော့အပြင်ကိုကျွန်တော်တို့အညီယူထားဖြစ်ပါတယ်အပြင်ကိုညီယူရတယ်အဲ့တော့ကျွန်တော်ဒီ column ရဲ့ step point ကိုကျွန်တော် top ဒီနေရာပေါ့နော် mardi line ရဲ့ top line ကနေကျွန်တော်စဆွဲပါမယ်justification နေရာမှာကျွန်တော်က top option ကိုယူတယ် step point end point ပြမယ်နော်ခင်ဗျားတို့ဆွဲတဲ့ခါမှာလုံးဝ double ထဲကြီးဒါမျိုးသွားဆွဲလို့အဆင်မပြေဘူးအလဲ column တွေကို wall တွေကဝင်သွားမှာဖြစ်ပါတယ်အဲ့တော့ step point end point ဟုတ်ပြီနော်အနာခေါ်ပြီးထွက်မယ်အနာခေါ်ပြီးပြန်မယ် step point end point step point end point ဒါမျိုးလေးတွေပေါ့ကျွန်တော်ပုံနေရအတိုင်းပဲဖြည်းဖြည်းချင်းဆွဲသွားပေးမယ် step point ပြမယ် end point ပြမယ် okay အခုမှစဆွဲမဲ့လူတွေအတွက်ကကြတော့ဖြည်းဖြည်းလေးနဲ့ practice လုပ်ပေးပါအရင်မြန်ဖို့မလိုပါဘူးဆွဲရင်နဲ့သူမြန်လာပါမယ်အဓိကကတော့ပုံဆွဲတဲ့ခါမှာနည်းနည်းလေးဖြည်းဖြည်းလေးနဲ့မှန်အောင်ပေါ့နော်အခုကျွန်တော် step point ပြတဲ့နေမှာအဲ့ object က snap point လေးမိအောင်လို့ end point ဆို end point mid point ဆို mid point အဲ့လိုမျိုး point နေမိအောင်လို့ကျွန်တော်တတိထားပြီးတော့ view တစ် side လေးဆွဲပေးရပါမယ်ဒါဆိုရင်ကျွန်တော် parameter wall တွေပြီးသွားပြီဒီထဲမှာ wall မပါဘူး okay ပြီးတော့အလဲက interior wall တွေကိုကျွန်တော်ကြည့်မယ်grid number ဒီမှာ2မှာပါတယ် grid number 4မှာပါတယ်3မှာကျတော့တဝက်ပဲပါတယ်ဟုတ်ပြီနော်အဲ့တော့သူတို့ကလည်းသူတို့ကဒီမှာဘယ်နေရာအညီယူထားလဲဆိုတော့ဒီအောက်ခြေ line ကိုကျွန်တော်တို့က column ရဲ့ bottom line ကိုအညီယူထားဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့သူ့ကိုစဆွဲမယ် ml under စဆွဲကြည့်လိုက်ပါတယ်ဒါပေမဲ့ကျွန်တော် option က top option ရွေးတာဖြစ်တဲ့အတွက်ကြောင့်မလို့ mardi line က top line ကြီးစနေအဲ့တော့ပြန်ပြင်မယ် ml under justification နေရာမှာ top အစား bottom ကိုရွေးပါမယ် column to column ပဲကျွန်တော်ဆွဲမယ်ဒါမျိုးလေးတွေနော်3နေရာမှာတော့တစ်ခုတည်းပါတယ်ဒါကတော့ drawing လေးကြည့်ပြီးဆွဲသွားပေးရမှာနော်4နေရာမှာတော့တောက်လျှောက်ပါပါတယ် okay ပြီးလို့ရှိရင်တော့ကျွန်တော်တို့ vertical grid ကိုကြည့်ရအောင် vertical grid နေရာမှာဘာတွေပါအောင်မလဲဆိုတော့ grid number 2နဲ့3နဲ့ကြားဟုတ်ပြီနော် grid number 2နဲ့3နဲ့ကြားနေရာမှာပါမယ်ပြီးလို့ရှိရင်3နဲ့4နေရာမှာပါမယ် okay သူလည်းပဲဘယ်လိုအညီယူထားလဲဆိုတော့ column ရဲ့ဒီဘက်တနည်းအားဖြင့်ဘယ်ဘက်ပေါ့နော်ဘယ်ဘက် line ကိုကျွန်တော်တို့ flap ယူပြီးတော့ဆွဲရတာဖြစ်ပါတယ်အဲ့တော့2 3 3 4ဆွဲပါမယ် mardi line ကိုပဲယူမယ်2နဲ့3နဲ့ column ရဲ့ဘယ်ဘက်ချမ်းအစားဆွဲမယ်အောက်ကိုစိုက်လာမယ်ဒါမျိုးဟုတ်ပြီနော်ဒါဆိုကျွန်တော်တို့ column wall ပြီးပြီအနောက်ချမ်းလေးမှာရှိတဲ့ဒီနားလေးပေါ့နော် toilet wall လေးချက်ကြည့်ရအောင် toilet wall လေးတွေကသူကကျွန်တော်တို့ဘယ်လောက်ခွာရမယ်လို့တော့မပေးတာပါဘူးဒါပေမဲ့သူ့ရဲ့ span ကဘယ်လောက်ရှိလဲဆိုတော့10ပေရှိပါတယ်10ပေရှိရ10ပေရှိရဆိုတော့ကျွန်တော်တို့ကဒီကောင်ကိုဘယ်လိုယူမလဲဆိုတော့ဥမာဒီကနေဒီထိကို4ပေခွဲလောက်ယူမလားကိုယ်စိတ်ကြိုက်ပေါ့နော်4ပေယူမလားအကယ်၍4ပေယူမယ်ဒီဘက်က6ပေကျန်မယ်4ပေခွဲယူမယ်ဆိုလို့ချင်းဒီကောင်က5ပေခွဲကျန်မှာပေါ့ဒီဘက်ချင်းကနော်အဲ့တော့ကိုယ်စိတ်ကြိုက်ကျွန်တော်တို့ယူလို့ကျွန်တော်ကတော့4ပေခွဲလောက်ကျွန်တော်ယူလိုက်မယ်နော်4ပေခွဲလောက်ကျွန်တော်ယူမယ်အဲ့တော့ဒီနေရာနေပဲ4ပေခွဲခွာခြင်းနဲ့ HL under vertical under နဲ့အရင်ဆုံးကျွန်တော်တို့မူရင်းအမှတ်ကိုသွားပြီးတော့ line ချမယ် reference line ပေါ့နော်ပြီးတော့မှ offset 4ပေနဲ့6လက်မ4ပေ6လက်မခွာမယ် ml under ပြပါမယ်ဆွဲမယ်ဒါမျိုးလေးပေါ့ပြီးရင်တို့နှစ်ခုကြားထဲမှာကျွန်တော်အလဲမှာ partition လေးပါပါတယ် partition ကိုတော့ကျွန်တော်တို့6လက်မမြည်တော့ဘူးကျွန်တော်4ခွဲလောက်ပဲယူလိုက်မယ်အလဲအုပ်ရိုးလေးကိုတော့နော် band WC နဲ့နှခမ်းကြားတဲ့အကောင်လေးကိုကျွန်တော်တို့4ခွဲလောက်ပဲယူမယ်အလဲမှတ်ကိုပဲယူမယ်ဆိုတော့ mardi line ကိုပဲပြန်ယူတယ် justification နေရာမှာအလဲအစမှာဖြစ်တဲ့အကြောင်းမလို့ကျွန်တော်0 option ကိုယူမယ် scale နေရာမှာတော့4ခွဲဆိုတော့ 4.5 ပေါ့ဒီဘက် mid point ကနေဒီဘက် mid point ထိဆက်ပေးမယ်
ကျွန်တော် line ကအလဲအမှတ်ခွာနေမှာပေါ့ဟုတ်ပြီနော် reference line ကမလို့တော့ဖြတ်ပလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဆွဲလိုက်တဲ့ပုံထဲမှာ wall တွေ column တွေပြီးသွားပြီနော်အဲ့တော့အောက်မှာကျွန်တော်တို့ရဲ့ဒီစာလုံးလေးပါတယ်ဗျာနော်စာလုံးဆိုတာက project ရဲ့ဒီပုံရဲ့နာမည်ပေါ့ဟလာအခုကျွန်တော်ဆွဲတဲ့ ground floor plan ပေါ့ဟုတ်ပြီနော်print level ကတပေခွဲနေရာမှာရှိတဲ့ ground floor plan ကိုဆွဲတယ်အဲ့တော့ဒီမှာရေးမဲ့စာလုံးရဲ့ site ကဘာဖြစ်ရမလဲဆိုတော့ဒီမှာရေးတဲ့စာလုံးရဲ့ site ကကျွန်တော်တို့ဒီထဲမှာထိုးထားတဲ့စာလုံးရဲ့ site တွေထက်ကိုဘယ်လောက်စပိုများရမလဲဆိုတော့ 1.5 or 2ဟုတ်ပြီနော်နှစ်ဆသုံးဖို့တစ်ဆခွဲပို့ပြီးတော့ကျွန်တော်တို့ scale factor တန်ဖို့ကြီးထားရမယ်ဒါမှသာကျွန်တော်တို့အဆင်ပြေမယ်အဲ့တော့ကျွန်တော်တို့ logo original ရှိတာကဒီကောင်ကိုရေးတာက 9.6 နဲ့ကျွန်တော်တို့ကရေးထားတယ်ဒီကောင်တွေကိုတော့ 9.6 inches နဲ့ကျွန်တော်ရေးတယ်ဒါဆိုရင်တိုင်တဲ့စလုံးတွေကိုကြာတော့ 9.6 ထက်ကိုကျွန်တော်တို့ပို့ပြီးတော့တစ်ဆခွဲသုံးဖို့နှစ်ဆကြီးထားပေးရမယ်ကျွန်တော်ကတစ်ဆခွဲကြီးမယ် 9.6 ထက်တစ်ဆခွဲကြီးလိုက်မယ်ဆိုတော့ကျွန်တော်ဒီမှာ AutoCAD ထဲမှာတွက်ကြည့်ပါမယ် 9.6 ကိုဘာနဲ့မျှအောင်မလဲတစ်ဆခွဲဆိုတော့ 1.5 နဲ့မျှပါတယ်အဲ့တော့အဖြေက 40.4 ထွက်ပါတယ်ကျွန်တော်ဒီ test တွေပဲသုံးပါမယ်စာရေးပါမယ် test site နေရာမှာတော့ 14.4 enter ထည့်မယ်ဟုတ်ပြီနော်ကျွန်တော်အကြီးနဲ့ပဲရေးမယ်ground floor plan ပေါ့စာလုံးတွေကိုကျွန်တော်တို့ layer တွေပေးတဲ့အခါမှာအခုကျွန်တော်က wall layer တွေကိုရောက်သွားတယ်ပေါ့နော်ဖြစ်နိုင်လို့ရှိရင်တော့ကျွန်တော်တို့သူ့ရဲ့ layer နာမည်ထဲမှာ archi ထဲမှာကျွန်တော် annotation ထဲမှာ test ဆိုပြီးတော့ layer တစ်ခုထပ်ပွားလာလိုက်လို့ပို့အဆင်ပြေတယ် drawing ထဲမှာကျွန်တော်တို့သုံးမဲ့ test တွေအကုန်လုံးအတွက်ပေါ့ဟုတ်နော်စာတွေကိုလည်းကျွန်တော်တို့က archi annotation တွေက test layer နဲ့ပဲသုံးလို့ရပါတယ်ရပြီအဲ့တော့အဲ့ဒီအောက်မှာကျွန်တော် line လေးတားခြင်းတယ်ပေါ့နော် underline တားခြင်းတယ်တချို့ကကြတော့မသိဘူးဒီတိုင်းပဲဘယ်လိုဆွဲလဲဆိုတော့ line နဲ့ပဲဒီကောင်ကိုဒါမျိုးသွားပြီးတော့ဆွဲလိုက်တယ်ပေါ့နော်အဲ့လိုလည်းရတယ်ဒါပေမဲ့ line က original ထည့်ခြင်းတယ်ဆိုလို့ရှိရင်သူက detach ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီမှာသွားပြီးတော့ line ထည့်ဖို့တဲ့ underline overline option မပါဘူးဗျမပါတော့အလွယ်ဆုံးကဒီကောင်ကို select မှတ်ပါမယ် properties ခေါ်လိုက်မယ်ဟုတ်ပြီနော်ဒီ test က content ရဲ့နေရာစာလုံးနေရာကျွန်တော်ဒီအရှိဆုံးနေရာလေးမှာဘာလုပ်မလဲဆိုတော့ percentage u လို့ရိုက်ပါမယ် percent u ပေါ့နော် space ချကြမလို့ percent u ပြီးတော့ enter တစ်ချက်ခေါက်လိုက် percent u percentage u ဟုတ်ပြီနော်စာလုံးလေးရဲ့အရှိဆုံးနေရာမှာထည့်မယ်ဒါဆိုရင် तू ကအလိုလျောက် line ထားပြီးသားဖြစ်သွားပါလိမ့်မယ်ဒါကဒီ test တွေအတွက်ပေါ့နော်ပြီးရင်ကျွန်တော်အောက်မှာ scale ထည့်ပေးမယ် scale height ကိုတော့ပုံမှန်တိုင်းပဲ 9.6 နဲ့ပဲခင်ဗျားတို့ရေးလို့ရတယ်တက်ဆိုင်တန်ဖိုးက0ပြီးလို့ရှိရင် scale နေရာမှာတော့ကျွန်တော်တို့ဘယ်လောက်ထည့်ရမလဲဆိုတော့အဲ့တဘေး8ပေါ့နော်ကျွန်တော်တို့ 1/8 scale equal to တဘေးပြီးလို့ရှိရင် in a3 ဟုတ်ပြီနော်ရမယ်ပြီးတော့မှ move လေးနဲ့ပဲကျွန်တော်ဒီဘက်ကိုရွှေ့လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဆွဲထားတဲ့အောက်က drawing တိုင်းလေးပြီးသွားပါပြီဟုတ်ပြီနော်အဲ့တော့ဒါတွေပြီးသွားပြီဆိုလို့ရှိရင်နောက်တစ်ခုကကြတော့ furniture တွေထည့်ကြည့်အောင် furniture တွေနေရာမှာသူကအများကြီးခက်ကြီးကျွန်တော်မပေးတာဘူး furniture နေရာမှာဘာတွေရှိမလဲဆိုတော့ပုံမှန်တိုင်းပဲ simple လွယ်လွယ်ကူကူဖြစ်တဲ့ background တွေနော် single bed တွေ master bed တွေပြီးရင် table လေးတွေပါမယ်ဟလာ dining set တွေပါမယ်ကျွန်တော်ပုံမှန်သုံးနေကြဒီ furniture design center တွေက object တွေတွေကပဲကျွန်တော်ထည့်ပေးတာဖြစ်ပါတယ်ဒါကြောင့်မလို့သူ့ကိုကျွန်တော်တို့အရင်ဦးဆုံး furniture ထည့်တော့မယ်ဆိုလို့ရှိရင် furniture ရဲ့ layer ကျွန်တော်တို့ဒီမှာ furniture ပေးထားပေးမယ်နော် archi furniture လို့ကျွန်တော်တို့ပေးလိုက်မယ် color number ကို8 3မို့9လောက်ပေးလိုက်မယ်ဒီကောင်ကိုကျွန်တော်တို့ current တင်ထားပေးမယ်current တင်ပြီးသွားပြီဆိုလို့ရှိရင် furniture ခေါ်ကြည့်အောင် design center တွေကသုံးပါမယ် DC under EN/US ထဲကိုဝင်ပါတယ် design center နော်ဒီအကြောင်းလေးလည်းကျွန်တော်အရှိက part 1 နဲ့မှာပဲထည့်ထားပေးတာပဲနော်နည်းနည်းလေးမေးတယ်ဆိုလို့ရှိရင်ဗီဒီယိုလေးပြန်ပြီးတော့ပြန်လေ့လာပေးပါ design center ထည့်သွားပြီးကျွန်တော်တို့ဒီထဲမှာအရင်ဦးဆုံးကတော့ကိုသုံးမဲ့ object လေးတွေကိုသုံးမဲ့ပစ္စည်းလေးတွေကို
ဒီထဲမှာအရင်ဆုံးဆွဲထည့်လိုက်ပဲပါနော်အဲ့ဒါပိုလွယ်ပါတယ်တကူချင်းကိုတစ်ခုထည့်လိုက်နေရာတစ်ခါချလိုက်ဆိုရင်ကျွန်တော်တို့ကအရန်ကြီးကြားတယ်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုတော့ design center အရင်ခေါ်လိုက်မယ်ပြီးရင်ကိုဒီထဲမှာသုံးမဲ့ပစ္စည်းလေးတွေကို project ထဲကိုဆွဲပြီးတော့ထည့်ပလိုက်မယ်ပုံလေးကြည့်ပြီးတော့ကျွန်တော်ထည့်ရုံပါပဲเนาะဒီမှာကျွန်တော်ထည့်လို့ရတယ်ထည့်မယ်ဒါတွေထည့်မယ်เนาะကျွန်တော်ပုံမှာပါတဲ့အတိုင်းလိုက်ထည့်ပြီးသွားပြီဆိုတော့မှကျွန်တော်ဒီကောင်ကိုနေရာချမယ် rotate လှည့်စရာရှိတာကျွန်တော်ပြန်လှည့်မယ်ကျွန်တော်တို့ရဲ့ drawing တွေကအတိုင်းပဲlayoutလေးလိုက်ပြီးတော့ချတာပေးရုံပါမယ် wall တွေတော့ဝင်မနေသေးရဘူးဒီလေးတစ်ချက်လောက်တေချာလေးလိုက်ပြီးတော့ချတာပေးပါဒါဆိုရင်ကျွန်တော်တို့ furniture တွေထည့်လို့ရပါပြီနောက်ဆုံးတစ်ခုကကျတော့ rounding လေးကိုကျွန်တော်ရေးမယ်နော်အခန်းနာမည်လေးတွေကိုကျွန်တော်တို့ပုံမှန်တိုင်းပဲ 9x6 နဲ့ပဲ test site တွေနဲ့ပဲကျွန်တော်တို့ရေးမယ်ရေးတဲ့အခါမှာတစ်လုံးနဲ့ပဲကျွန်တော်တို့ကအရင်ရေးလိုက်မယ်ရေးပြီးသွားပြီဆိုလို့ရှိရင်တစ်ခါစာပြန်မရိုက်တော့ဘူးတစ်လုံးထိုးပြီးသွားပြီဆိုလို့ရှိရင်အဲ့ဒီစာတွေကိုပဲကျွန်တော် copy ပဲယူမယ်ယူပြီးတော့ကျွန်တော်တို့ပြန်ပြင်လိုက်မယ်နော်အရင်ဆုံးထားခြင်းတဲ့နေရာတွေမှာလိုက်ပြီးတော့ချမယ်ပြီးတော့မှကျွန်တော်တို့တွေ double click နဲ့ဒီကောင်တွေကိုပြန်ပြီးတော့ပြန်ပြင်ပေးမယ်နော်အဲ့တော့ဒီပုံတွေကအတိုင်းလေးပဲကျွန်တော်တို့စာလေးတွေပြန်ပြီးတော့ပြင်ထားပေးလို့ရတယ်ဒါမျိုးလေးတွေပေါ့နော်စာလေးကိုကျွန်တော်ပြန်ပြင်ပေးမယ်နော်အဲ့တော့ဒီပုံထဲမှာဆိုလို့ရှိရင်ကျွန်တော်တို့ wall တွေပြီးမယ် layout တွေပြီးမယ်grid line တွေပြီးမယ် column တွေပြီးမယ်ကျွန်တော်တို့နောက်ဗီဒီယိုတစ်ခုမှာ door နဲ့ window တွေကိုစပြီးတော့ဆက်ဆွဲရအောင်ဗျာနော်